နန်းနဲ့ခံအောင်စင်းမမဟုတ်တော့နန်းနေတကယ်နန်းတော့ဗောသူမရှက်မူးကြည့်ချက်တာသူကအဲ့လိုအေးစိတ်ပဲမူးကသာပို့ပြီးတော့ပို့ပြီး feeling များလို့လားမသိဘူးအရင်စိတ်လို့ရှာ Hillary လာတယ်လေအခုတော့မူအဲစကားလေးတွေကအရင်ကလေးကလည်းရိုက်ထားလေးလည်းရှိရဲမူအခုတော့နည်းနည်းလေးပို့ပြီးတော့စူးစမ်းလာတာပေါ့နော်ရက်တွေစိတ်လာနေမြတ်ပို့ပြီးကာရိုက်တွေဆက်လာနေမြတ်ပို့ပြီးစူးစမ်းရတယ်ပြီးတော့ character တစ်ခုတစ်ခုပြင်ဆင်တဲ့အချိန်မှာအရင်အချိန်မပေးနိုင်တာတော့အချိန်တိတ်မပေးနိုင်တော့တာရှိတယ်အဲ့လိုမျိုးဆိုရင်မူက character တစ်ခုရပြီဆိုရင်အဲ့ character ကိုအရင်စီးတဲ့သူဆိုတော့လေမူအဲ့ဇက်ဇက်ရပြီဆိုတော့အဲ့ဇက်ကို2ရက်3ရက်လောက်အဲ့လိုနေမနာညမနာအမြဲတမ်းဖတ်နေတဲ့သူဆိုတော့အဲ့လိုမျိုးတိတ်မဖတ်နိုင်တော့တဲ့အခါကျတော့လေဒီကားမှာဆိုလို့ရှိရင်လည်းအရင်ယုံကြည်ကလည်းဖြစ်တယ်အဲပြီးတော့တွဲပြီးတော့စီနီယာတယောက်ဆောင်နေရလဲအရန်သဘောကြားတဲ့တယောက်ဆောင်နေဖြစ်တဲ့အတွက်ကြောင့်မလို့မူတော့ကပရက်ရှာအရန်များနေရပေါ့နော်ဘာလို့လဲဆိုတော့မူအရင်ကားရိုက်ဟိုဘက်တစ်ဖက်ကမပြီးသေးတဲ့အချိန်မှာဒီဘက်ကဇက်ညွှန်းရတယ်ဆိုတော့ဇက်ကိုအဲ့လိုတေချာမဖတ်ထားရသေးတဲ့ခါကြလေအဲ့လိုမျိုးဖြစ်နေရဒါပေမဲ့အများကြီးတော့စူးစမ်းတော့မှာပါတေချာလေးလေဟုတ်ပြောစရာစကားမရှိဘူးအဲ့ဒါနဲ့မင်းအဲ့ဒါပတ်သက်ပြီးမင်းမူမှာပြောစရာစကားမရှိဘူးဘာလို့လဲဆိုတော့ Hillary နဲ့ကအစပိုင်းတော့နှစ်ယောက်ကနည်းနည်းလေးစိမ့်နေဆိုတာ Hillary ကလည်းအဲ type 2တာ type အရန်တူတာ type အရန်တူတဲ့ခါကြလေနှစ်ယောက်ကနှစ်ယောက်ဆောင်ရဲ့အဲ့လိုနားတွေပါဥရဲနှစ်ယောက်လုံးကအဲ့လိုအရန်အဲတယောက်တော့လည်းအရန်ပြောတယောက်လည်းအဲ့လိုမျိုးလေးဆိုတော့ဒါပေမဲ့နောက်ပိုင်းကျရင်တော့နောက်ပိုင်းကျတော့နှစ်ယောက်လုံးအဆင်ပြေသွားပါတယ်နန်းနဲ့ခံအွန်စင်းမမဟုတ်တော့နန်းနေpitch ကဘယ်နဲ့ဆင်နေတင်တာများတယ်တခါလေး pitch ကတင်တဲ့ပုံတွေကမူးမသိလိုက်ဘူးတချို့ပုံတွေဆိုလို့ရှိရင်ဘာလို့အဲ့ပုံတင်တာလဲဆိုပြီးတော့အဲ့လေ pitch ကိုင်းတဲ့လူနဲ့ pitch admin နဲ့မူးနဲ့အမြင်နဲ့ဖြစ်အမပုံတင်လိုက်ပြန်ပြီဘာလို့အမပုံတင်လဲမပြလဲမပြဘူးသူတို့အဲ့လို behind the scene ကင်မရာတွေအဲ့လိုတောက်လျှောက်လိုက်ရိုက်နေရအဲ့လိုမျိုးဆိုတော့အဲနန်းနဲ့ခန်းလေးကအခုတော့တော်တော်လေးအဆင်ပြေသွားပါပြီဟုတ်တကယ်နန်းရတာပေါ့ဒီနေ့ကလေငါလိုမီဒီယာတွေပါတယ်အဲ့ဒါကိုမေးကြတော့မယ်ဆိုတာသိဟီလရီနဲ့လေအများကြီးညှိယူခဲ့ရတဲ့အပိုင်းတွေရှိတယ်အများကြီးညှိယူခဲ့ရတဲ့အပိုင်းတွေဆိုတာနှစ်ယောက်လုံးအဲပရိသတ်တွေအများကြီးဝေဖန်ထားကြတဲ့အဲကားဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်မူးအတွက်ကအရန်တောင်းဝင်ကြည့်ရတောင်းဝင်ကြည့်ရဆိုလေပရိသတ်တွေတကယ်တကယ်အဲ့လိုထွက်လာတဲ့အချိန်မှာပရိသတ်တွေသဘောမချမှာအရန်ဆိုးတယ်ပြီးတော့အဲ့လို chemistry မမိတာအစက chemistry မမိတာမဟုတ်နှစ်ယောက်ကစိမ့်နေသေးရအဲ့ပုံနေတော့ပါပေါ့နော်စိမ့်နေသေးရအခုတော့နှစ်ယောက်ကအရန်လည်းရင်းနှီးသွားတယ်ရင်းနှီးတယ်ဆိုတာမူးရှူတင်တလှလောက်ကသူနဲ့ပဲနေတိုင်းတွေ့နေရတာမနက်9နာရီဆိုတာနဲ့ည10နာရီလောက်ထိသူနဲ့တောက်လျှောက်တွေ့နေရအဲ့တအိမ်ထဲမှာသူနဲ့ဆင်ရအများဆုံးလေအဲ့လိုမျိုးဆိုတော့အဲ့နှစ်ယောက်ကအရန်ရင်းနှီးသွားရလဲပါတယ်ပြီးတော့အရင်ရင်းနှီးအောင်နေလိုက်တာလည်းပါတယ်ပေါ့နော်အဲ့ကြောင့်မလို့ပို့ပြီးတော့ရင်းနှီးသွားတယ်အဲ့ချိန်မှာအဲ့လိုနန်းနဲ့အဆင်နေရိုက်တဲ့အချိန်မှာလည်းအဲ့လိုမျိုးရင်းနှီးသွားတော့ပို့ပြီးတော့အဆင်ပြေဟုတ်နန်းနာတော့ fine fine မဟုတ်ဘူးအဲ့ဒါတကယ်ထိပ်ပြီးနန်းနာ director အမကအဲ့လို fine fine နေလက်ခံမှာမဟုတ်ဘူးအမြဲတမ်းသူကအဲတိတ်ပြီးမပေါ်ဘူးကင်မရာမထဲမှာတိတ်မပေါ်ဘူးဆိုတော့တော့မလို့တကယ်နန်းတဲ့ဟာတွေများတယ်ဟုတ်တော့ကျတော့ main english ဆန်တယ်ဆိုမြဲအပြင်မှာနှစ်ယောက်လုံး main english ဆန်ပါတယ်မိုးကအဲပုံစံကျင့်တာနည်းနည်းမာတယ်လို့ထင်ရတယ်တကယ်တကယ်စိတ်ကအရန်ပြော့သူလည်းသိရဲ့အဲ character ထဲမှာ role ကကျတော့မိုးကအမာဘက်ကိုသူကအဲ့လိုမျိုးဆိုတော့ဒါပေမဲ့အပြင်မှာသူကပုံပြီးမာတယ်စိတ်ကလေမိုးကငကိုတစ်ခုခုဆိုစိတ်အရန်ကောက်တယ်သူ့ကိုလည်းစိတ်ကောက်တာရဲ့ခဏခဏပဲဘာလို့လဲဆိုမသိစိတ်ကတစ်ခုခုအလိုမကျဘူးဆိုတော့လည်းသူ့စကားမပြောတော့အဲ့လိုဆိုသူ like ချော်တယ်အဲ့လိုမျိုးဆိုတော့နှစ်ယောက်တော်တော်လေးတော့ရင်းနှီးပါတကယ်လားဆိုတာကလေမတို့ကားထွက်လာတဲ့အခါကျလို့ရှင်တော့ပို့ပြီးတည်ရမှာပါကားထွက်လာရင်ပို့ပြီးတည်ရကားလေးရလည်းထွက်တော့မှာနောက်နှစ်လလောက်နေပေါ့နော်အဲကားလေးရထွက်တော့မှာဆိုတော့ကားထွက်တဲ့အခါကျရင်လည်းပို့ပြီးတည်ရမှာပါဘာလို့လဲဆိုတော့လိန်လို့မရဘူးလေနော်အရန်ကိုက်ရအောင်ပါတယ်အဲမတို့အခုပုံတင်နေဆိုတာအွန်စင်းတာမဟုတ်သေးဘူးတင်ထားတဲ့ပုံလေးတွေကမူကအရင်အင်တာဗျူးမှာလည်းဖြေပွဲမူကငကိုကလေးကအဲ့လိုမျိုးအဲဘိုင်းဆက်ရှယ်ဆိုတာငကိုကလေးကဖြေထားပြီးသားလေအဲမူလင်းပြောထားပြီးသားဘာလို့လဲအကုန်လုံးကိုမဖုံးထားကြဘူးဘာလို့လဲဆိုတော့မူကငကိုကလေးကအဲ့လိုယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်သဘောကျတယ်တဲ့မှာပါသဘောကျရဲဆိုတာအဲဘယ်လိုလဲဆိုတော့မူနဲ့ရေရှည်လက်တွဲသွားလို့အဆင်ပြေမယ်မူအလုပ်ကိုနားလည်မှုရှိတယ်မူကမှဂယူဆိုင်ပေးရကျင်တာပေးရဆိုရင်မူကဘာတူမဆိုအဆင်ပြေတယ်ဒါပေမဲ့အဲ့လိုအရန်အာယုံနောက်တာတွေတိတ်မခံနိုင်ဘူးအရန်ရစ်တာတွေတိတ်မခံနိုင်တော့ကိုကပဲရစ်ချင်အဲ့လိုဆိုတော့ဟုတ်ပိုပြီးများလဲဆိုလေမွေယောက်ျားလေးညီနေကြတော့လေအရန်ခင်တဲ့လူဆိုတော့အရန်ရှာယောက်ျားလေးတငယ်ချင်းဆိုတော့အရန်ရှာမိန်းကလေးတငယ်ချင်းပဲများတော့မိန်းကလေးညီနေပဲအနေပိုပြီးများတယ်အဲ့
အဲ့ဒါကြောင့်မလို့မသိဘူးမင်္ဂလေးလှလေးမြင်ပို့ပြီးတော့ယောက်ျားလေးချောတဲ့ယောက်ျားလေးထက်မင်္ဂလေးလှလေးမြင်ပို့ပြီးလိုက်ကြည့်ဖြစ်တယ်ပို့ပြီးသဘောကျတယ်ဟုတ်အရင်စိတ်လို့ရှာဟီလာရီလှတယ်လေသူကအဲ့လိုလှတယ်ဆိုတာတန်းနည်းနည်းပို့ပြီးတော့ချစ်ဖို့ကောင်းတယ်သူသူ့ရဲ့မူရလေးရဲ့ချစ်ဖို့ကောင်းတယ်သူမရှက်ဘူးမူးကြည့်ချက်တာသူမရှက်ဘူးမူးကြည့်ချက်တာသူကအဲ့လိုအေးစိတ်ပဲမူးကသာပို့ပြီးတော့ပို့ပြီး feeling များလို့လားမသိဘူးမူးကစက်ထက်မှာအရင်မျောနေလို့ဖြစ်ပါလိမ့်ကောင်းပါရဲ့ကိုကျေပြန်ဖို့ဖြစ်စင်းလေးပါအမူကရမ်းလိုလိုက်တတ်တာရမ်းလိုလိုက်တတ်တာအရင်ချစ်တတ်တယ်မူကတော့ဝေဖန်မှုဆိုတာကတော့ဒီအလုံးမဟုတ်ပါဘူးဘယ်သူမဆိုဘောနော်ဘဝတိုင်းမှာဝေဖန်မှုဆိုတာရှိတယ်ပြိအမူတို့ကျတော့ပို့ပြီးတော့ဒီလိုမျိုးလူရှိမှအများကြီးနေတဲ့အခါကျတော့ပို့ပြီးဝေဖန်မှုတွေရှိတယ်အဲ့ဒီအတွက်ကတော့မူကဝေဖန်လာတဲ့စကားတန်တွေပုံမှာပဲမူတည်ရဲ့ဘောနော်ဝေဖန်လာတဲ့စကားတွေကငါတကယ်ပဲဒီလိုဖြစ်နေလားပြန်သုံးသပ်လိုက်တယ်ကိုကတကယ်လို့အဲ့လိုမျိုးဖြစ်နေရဲဆိုရင်တော့အများကြီးပြင်ဆင်လိုက်တယ်ဘောနော်အဲဒါပေမဲ့အခုဒီကားလေးနဲ့ပတ်သက်ပြီးတော့ဝေဖန်တယ်ဆိုတာတကယ်လဲမူတို့ကအရင်အင်တာဗျူးတွေမှာလည်းမူဝန်ခံထားပြီးဒါမူတို့အများကြီးလိုအပ်သွားတဲ့အပိုင်းတွေရှိရဲ့အတွက်ကြောင့်မူတို့တကယ်ပြိသက်ကအားမရတဲ့အကြောင်းပြောတာပါဟုတ်လို့ဝေဖန်တယ်ဆိုတာထက်သူတို့အားမရတာလေးပြောပြတာအတွက်မူတို့ကားရိုက်တဲ့အချိန်မှာတော့အများကြီးပြင်ဆင်ပြီးတော့စူးစမ်းထားတယ်ဘောနော်ပြင်ဆင်ပြီးစူးစမ်းတာဟီလာရီလည်းအများကြီးစူးစမ်းထားပါတယ်ဟုတ်ဟုတ်ကဲ့ပါအခုအမူဒီအရှိရရိုက်ထားတဲ့အကားလေးရောပြီးတော့အခုဒီအဆွဲကားမှာလဲဒီအဆွဲကား horror drama ဆိုတော့အရန်လဲကြောက်ရမယ်အရန်လဲမူကတော့အရန်ကြောက်တယ်မူတရေကြောက်တယ်လို့မဟုတ်လားအရန်ကြောက်ရတယ်ဇညွန့်ဖက်ယုံနေတယ်ပေါ့နော်ပြီးတော့အရန်လဲကြောက်ရမယ်အဲ့လို drama တွေလဲပါတဲ့အတွက်ကြောင့်မလို့ပရိသတ်တွေသဘောချမှာပါပြီးတော့1960လောက်ကကားကြီးဆိုတော့မူတို့အသက်လက်ပိုင်းနေရပို့ပြီးတော့သဘောချမှာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့အများကြီးအားပေးကြပါအောင်ဟုတ်